ဈေးကွက်ထဲမှာအပြိုင်ဆိုင်တွေကြားထဲမှာရုန်းကန်နေရလို့ပင်ပန်းနေပြီလားဒါဆိုလို့ရှိရင်တော့ဇာရကထိုးခြားတဲ့အခွင့်အရေးကိုပိုင်ဆိုင်ခြင်းတဲ့လုပ်ငန်းရှင်တွေအတွက်အထူးအခွင့်အရေးတစ်ခုကိုဖိတ်ခေါ်လိုက်ပါတယ်အားလုံးသိကြတဲ့အတိုင်းပဲဇာရက MD Skincare Official ကနေပြီးမှနေပြည်တော်အတွက်အထူး main distributor ယူထားတဲ့သူပဲဖြစ်ပါတယ်အဲ့တော့ဇာရက MD Skincare ကိုနေပြည်တော်အတွက်လက်ကားဖြန့်ချီရေးမှာတစ်မျိုးနယ်ကိုတစ်ဆိုင်လုံးနဲ့လက်ကားဖြန့်ချီပေးသွားမှာဖြစ်ပါတယ်ဟုတ်ပါပြီဒီအခွင့်အရေးကဘာကြောင့်ဇာရောနဲ့လက်တွဲရမှာလဲဘာကြောင့်လက်တွဲတင်တာလဲဆိုတာကိုအချက်၅ချက်နဲ့ဖော်ပြပေးသွားမှာပဲနံပါတ်1အချက်ကတစ်မျိုးနယ်ကိုတစ်ဆိုင်ပဲဇာရဖြန့်ပေးမှာဖြစ်တဲ့အတွက်ကြောင့်မလို့အပြိုင်ဆိုင်မရှိဘူးဈေးနှုန်းတွေလည်းပြိုင် fight ဆရာမလို့အဲ့တော့မပင်ပန်းတော့နံပါတ်2အချက်ကဇာရောရဲ့ social media တွေကနေပြီးတော့မှလူချင်းမင်းတို့ဆိုင်ကို official ကြေညာပေးမှာဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့ဆိုင်လည်းမိတ်ပူရလာမယ်နံပါတ်3အချက်ကအမျက်ရာခိုင်နှုန်းအမျက်ရာခိုင်နှုန်းကိုလည်းလူချင်းမင်းတို့အတွက်ထိုက်ထိုက်တန်တန်ရရှိအောင်လို့ဇာရကစီစဉ်ပေးထားပါတယ်နံပါတ်4 MD Skincare သည်အရေးသွေးမြင့်ထုတ်ကုန်ပစ္စည်းတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ customer တွေရဲ့ယုံကြည်မှုကိုပို့ပြီးတော့မှရရှိစေပါတယ်နံပါတ်5အချက်ကတော့အယောင်မြင့်တင်နဲ့ပတ်သက်ပြီးတော့မှလိုအပ်တဲ့ sporting တွေကိုဇာရတို့ကပြီးသွားမှာဖြစ်တဲ့အတွက်ကြောင့်လူချင်းမင်းတို့အတွက်ပုံမခိုင်မာတဲ့စီးပွားရေးလုပ်ဖော်ကိုင်ဘက်အဖြစ်လက်တွဲဖို့အတွက်ဇာရကဖိတ်ခေါ်ပါတယ်ဒီချက်ပို့ပြီးတော့မှအသေးစိတ်ကိုသိချင်တယ်ဆိုလို့ရှိရင်တော့ဇာရရဲ့ Viber သို့မဟုတ်ဒီ Viber ဖုန်းနံပါတ်ကိုဆက်သွယ်လာပြီးတော့မှအသေးစိတ်မေးမြန်းစုံစမ်းလို့ရပါတယ်ရှင်